သူမင်္ဂလောအယံကာလောဒီချိန်ဟာမင်္ဂလာနဲ့ပြည့်စုံတဲ့အချိန်ပဲကောင်းမြတ်တဲ့မင်္ဂလာအပေါင်းနဲ့ပြည့်စုံတဲ့အချိန်ပဲမင်္ဂလာဆိုတာတို့တွေသင်္ဘုန်းကြီးကုံထဲကဖတ်လာတဲ့ဖတ်စာဥက္ကလေးပါလေသဗ္ဗပါပဝိနာသနံဟုတ်လားအဲ့ဒါမင်္ဂလာသဗ္ဗလောကဟိတထာယနော်ဒါမင်္ဂလာမင်္ဂလာရဲ့ definition ပြောပါဆိုရင်အဲ့ဒီယမင်္ဂလာဒွရတ္တဟိရုပ်ပြီးတော့ဒီနှလုံးနဲ့ပြောအလုံးယာမင်္ဂလာကိုရွတ်လိုက်စံပဏာမဟိတိယာမင်္ဂလာဒွါဒတ္တဟိစိတ်တယိန္သုသတေဝတာသဒ္ဒနာနာတိကေစန္တိထတိန်သင်္စမင်္ဂလာဒေသီတံဒေဝဒေဝိနာသဗ္ဗပါပဝိနာသနံသဗ္ဗလောကဟိတထာယမင်္ဂလာတံပနာမဟေတာမင်းတို့ဒစ်ရှင်နာရီအင်ဆက်ကလိုပီးရီးယားမျိုးစုံကိုရှာလိုက်မယ်ထင်တယ်မင်္ဂလာရဲ့အဓိပ္ပာယ်ပြောစမ်းဆိုလို့ရှိရင်အဲ့ဒီ primary education ခေတ်ကတို့ဖတ်ခဲ့တဲ့စာအုပ်ကလေးကိုမင်းတို့မေးလျော့နေဟန်ရှိသဗ္ဗပါပဝိနာသနံနော် removing of all evil what this is the highest blessing ဟုတ်တယ်မလားမကောင်းမှုအလုံးကိုရှောင်ရှားနိုင်ရင်ဘာဖြစ်မင်္ဂလာပဲအတိဝနသဗ္ဗလနံဖတ်လိနော်အဲ့ဒါ removing of evil ဖြစ်အဲ့ဒီကစားအသဗ္ဗလောကဟိတထာယဟုတ်လား striving welfare for others striving welfare for all being မကောင်းဘူးသဗ္ဗလောကဟိတထာယရဲ့ဘာသာပြန်ဒီနှစ်ခုအဲ့ဒါနှစ်ဟောင်းကိုလည်းတို့ဒီနှစ်ချက်နဲ့နှုတ်ဆက်တယ်နှစ်သိက်ကိုလည်းဒီနှစ်ချက်နဲ့ပဲကျိုးဆိုသတ္တဝါအားလုံးအထူးသဖြင့်နိုင်ငံသူနိုင်ငံသားအားလုံးတမကောင်းတဲ့စိတ်ဓာတ်မကောင်းတဲ့အပြောစုမကောင်းတဲ့အကျင့်စိုးတွေကိုအားလုံးရှောင်ရှားနိုင်ကြပါစေ။ဒါမင်္ဂလာ။သဗ္ဗလောကဟိတဟုတ်လား။စရိယာထည့်လိုက်တဲ့သူပြည်သားနိုင်ငံသူနိုင်ငံသားတရိษံများပါမကြံပေါ့သက်ရှိတတ်တော်အားလုံးတို့ရဲ့ပါတယ်လေကောင်းကျိုးချမ်းသာကိုဆောင်ရွက်နိုင်ကြပါစေနေဟောင်းကလည်းဒီမင်္ဂလာစကားနှလုံးနဲ့တို့နှုတ်ဆက်ခဲ့ပြီနေသိကိုလည်းပဲဒီမင်္ဂလာစကားနှလုံးနဲ့လှမ်းပြီးတော့ကမ်းပြီးတော့ကျိုးဆိုပါတယ်အားလုံးမင်္ဂလာရှိပါစေ။ဒီတော့ဒီကနေ့တက္ကသိုလ်2မျိုး3မျိုးလောက်တို့ချုပ်ပြီးတော့နည်းနည်းနဲ့ပြောကြတယ်။တို့1962ခုနှစ်မှာနော်ကဘာဧသံဃတက္ကသိုလ်ကိုသူစတဲ့အဘရဂောယနာမှာဖွင့်ချက်စနစ်ဆိုတဲ့ကမင်းတို့အကုန်လုံးသတိရမယ်ထင်တယ်နော်ဗမာနိုင်ငံရဲ့ခေပြောင်းတော်လှန်ရေးစနစ်ကြီးတစ်ခုစတာပါလီမန်ဒီမိုကရေစီပါတီစိုးစနစ်လုံးဝ
ချုပ်ရင်ရုပ်သိမ်းတာအဲ့ဒီနေ့နော်စစ်အာဏာရှင်စနစ်တွေတက်လာတာအဲ့ဒီနေ့61မှာငါဓမ္မစီရအောင်တယ်လေအဲ့ဒါ62သံဃာတက္ကသိုလ်တက်မယ်လို့လှုပ်လိုက်တော့ဤရပြောရရင်ကြီးတော့မကြီးရတဲ့ဒီမဲ့နေစစ်ထဲလိုက်သူဖြစ်တာဟုတ်လားဘာကတက္ကသိုလ်ဆိုတာကိုအဲ့ဒီ62ရဲ့ရှေးပိုင်းနှစ်တွေကတို့ကြားထားရတော့လည်းကဘင်္ဂလားကြောင်းတိုက်ပါဖွဲ့နော်အဲ့ဒီကနေပြီးတော့ကဘာအေးကသံဃာစေယုံပြောင်းနောက်သံဃာစေယုံကနေပြဂောဟနာကျောင်းဆောင်ပြောင်းသတ္တရိဝူကြီးဌာနကခွဲရန်ပိဋ္ဌံလေးနည်းနည်းပါးပါးရတရားဝင်သလိုလိုမဝင်သလိုလိုရတာတရားဝင်ကြီးမဟုတ်ဘယ်ခွဲပြတာလဲလို့ဆိုတော့အဲ့ဒီတော့ကရှိတယ်ဥဒ္ဒရကုရုမှာဖွင့်ထားတဲ့ကြောင် International Institute for Advanced Buddhistic Study ဆိုတဲ့ဌာနတစ်ခုဒါကိုဆရာဦးပြောင်ကကပ္ပဗုဒ္ဓတက္ကသိုလ်လို့မြန်မာလိုသုံးတယ်။အင်းလေးလို့ရေးတော့အကယ်ဒမီတို့ကောလိပ်တို့ယူနီဗာစီတီတို့မဟုတ်ပြန်ဖတ်ပြန်။ International Institute Institute တောက်တာ။ဆရာ International ပါ။ဘာလို့တဲ့ International Institute လဲ။International Institute for Advanced Study ပါလေ Advanced Study ပါလေအစင်းမြင့်လေ့လာရေးဘာကိုလေ့လာမလဲ Buddhistic Study International Institute for Advanced Buddhistic Study ဘုရားဗဒနဲ့ဆိုင်ရာတွေကိုအစင့်မြင့်လေ့လာမယ်တက္ကပါလုံးနဲ့ဆိုင်တဲ့ဌာနအဲ့ဒါကိုတည်ထောင်ပါစေသွားတာကဆရာကြီးဥဖေအောင်နဲ့ဆရာကြီးဥလှမောင်တို့ဆရာကြီးဥစက်ထွန်းမှောင်ဝင်းတို့လုပ်သွားတို့အဲ့ဒီဆရာကြီးတွေစီမှာလက်ချတော်တော်များများတက်ခဲ့ဘူးလေအားလုံးကွယ်လွန်ကုန်ကြပြီမရှိတော့အဲ့ဒီကဘာဗုဒ္ဓတက္ကသိုလ်ကသာသနာ့ဝန်ကြီးဌာနလက်အောက်မှာရှိတယ်ကဘာဗုဒ္ဓတက္ကသိုလ်စလုံးကအဲ့ဒီကစရတာဒါပေမဲ့အင်္ဂလိပ်စလုံးကအဲ့ဒီဟာမသုံးမနဲ့တို့ကတစ်မျိုးသုံးသွားတာကိုမင်းတို့အသိပဲဒီလိုကဘာဗုဒ္ဓတက္ကသိုလ်တက္ကသိုလ်ဆိုတဲ့ University စလုံးလို့ကောလိပ်ဆိုတဲ့စလုံးလိုကငါမသုံးမနဲ့ငါပါရွေးထားလဲအကယ်ဒမီလို့ရွေးထားဘာသာချိန်တာလဲလို့ဆိုတော့ဂရိကအစောဆုံးဖီလိုဆိုဖာကြီးတယောက်ဘယ်သူလဲပေါ့ဆိုကရေတီဖီလိုဆိုဖီအကယ်ဒမီရှိတယ်ပေါ့နော်အဲ့ဒီစလုံးလေအဲ့ဒါဖတ်ပြီးတော့ကြိုက်နောက်တစ်ခုကအင်္ဂလန်တို့အမေရိကန်တို့မှာရှိတယ် Air Force Academy Naval Academy Military Academy နော်ဘာသာရပ်တစ်ခုချင်းကို specialize လုပ်တဲ့ကျောင်းတွေကို academy ခေါ်တာတွေရှိတယ်အဲ့ဒါတွေကြီးပြီးတော့တို့က International Buddhist Academy လို့သာဒီစလုံးကိုရွေးလိုက်တာအဲ့တော့နောက်ကြောင်းလေးခုနကပြန်ထားတာသံဃာတက္ကသိုလ်သံဃာယူနီဗာစီတီလို့ပဲခေါ်
ဆရာကြီးရှင်သစ်ထီလာတို့ဆရာတော်အရှင်ဘုရားဒီပတို့ဩဝါဒစရိယလောက်ကြတယ်အရှင်ဘုရားဒီပကကြောင်းအဲ့ဒီကြောင်းကောင်းစီမှာကတော့ရှောက်ဖေအောင်တို့ရှောက်လာပေါင်းတို့ရှောက်ဥစ္စာတော်မှန်ဝင်တို့ဘုံဘွေးဘာသန်တို့လည်းပါနောက်တရားသူကြီးဦးအေးမောင်တို့လည်းပါဘုံဘွေးကျော်စိုးတို့လည်းပါတော်တော်များများပါလူကြီးတွေတွေ့တဲ့ရင်းနှီးဆုံးကတော့ဘုံဘွေးအောင်သိန်းနေပြီအဲ့တော့သံဃာတက္ကသိုလ်ထောင်တဲ့နေရာမှာဒီလူလူကြီးတွေပါတာကိုကြည့်သံဃာတော်ရှင်မြတ်တွေပိဋကကိုခင်းတဲ့လျောကြီးစွာတတ်စေခြင်းနဲ့ဆိုတဲ့စိတ်ဓာတ်ဟာဒီလူကြီးတွေအကောင်းထဲမှာသိချရှိဘုံပူးကြီးတွေအများကြီးပဲတရားသူကြီးတွေပါတယ်နော် MA MS MA နထကွမ်းရဦးလာမောင်ဦးဘေးအောင် MA နထရနော်ဦးစောတော်မှဝဲစောတော်မှဝဲ MA ဟာဘအဲ့တော့အကယ်ဒမီဆိုင်ရာပုဂ္ဂိုလ်တွေသာသနာရေးကရဆရာတော်အရှင်သစ္စိလာကောက်ဆောင်တယ်လုကြတယ်သံဃာတက်သူအဲ့တော့သံဃာတက်သူဘာကြောင့်လုကြတယ်လဲလို့ဆိုတော့ဓမ္မဒုဒ္ဒကောလိပြည့်လို့လုပ်တာဘေကရောင်းကဒါဓမ္မဒုဒ္ဒကောလိပြန်မထောက်ကဘာအေးကဇဗူရိပမှာထောင်းတာသင်္ဂယနာအပိမှာနော်1954အဲ့တော့သာသနာ့ဝန်ကြီးဌာနရဲ့လက်အောက်မှာထောင်းတဲ့ဓမ္မဒုဒ္ဒကောလိပ်ကနော်ဘယ်နှခုနေမှာပြည့်သွားမှမသိဘူးဒီကသင်္ဂယနာအပိမှာပြည့်သွားတယ်လို့ထင်တယ်အဲ့ဒါတော့အန်စာဒိတ်မှာအဲ့လိုခံမှန်းပြောဘာရလိုက်လဲဆိုတော့နှစ်ပါးပဲရလိုက်တယ်ဒေါက်တာရေဝတဓမ္မနဲ့ဒေါက်တာဇာကရဒေါက်တာရေဝတဓမ္မအင်္ဂလမှာကျောင်းထောင်ပြီးတော့ကိုွယ်သွားပြီဒေါက်တာဇာကရဩစတြေးလျမှာကျောင်းထောင်ပြီးတော့ကွယ်သွားပြီဒေါက်တာရေဝတမင်းတို့တွေ့ဘူးလဲသိလားဗာရာဏစီယူနီဗာစီတီမှာ PhD ပြည့်တယ်ဝိသုဒ္ဓမေကျမ်းကြီးကိုဟိန္ဒူဘာသာနဲ့ပြန်သွားတာဒေါက်တာယူရဒေါက်တာသာဂရကနလနတက္ကသိုလ်မှာပါဠိပါမောခလောက်တာအကြာကြီးငါသိအားကြတာအဲ့ဒီစိုးရိမ်ကြည့်ကြည့်ပြီးတော့နာ1954လို့ထင်တယ်52လောက်လို့ထင်တယ်။နန္ဒသက်ကရမေ့တယ်။တေယောကျောင်းမှာကပ္ပဗုဒ္ဓဘာသာညီလာခံလုပ်တယ်။ဘောနေကတရားဝန်ကြီးချုပ်ဥဆိုင်ဥချန်ထွန်းတို့တွေဆရာတော်ကြီးဥသီရီလာတို့တွေသွားတက်ကြတယ်။အမေရိကန်ကဘုံမူကြီးလူတွေဘုန်းကြီးဝတ်နေတယ်ဒီဟိုမှာအော်ကောက်လို့ခေါ်တယ်နာမည်ပြည့်စုံမမမိသာသနာအလံမရှိသေးလို့သာသနာအလံကိုရေးသွင်းတာသူအဲ့ဒီမှာကမ္ဘာဘုရားဗသာကြီးလက်ခံမှာစကားပြောကြတာဗမာနိုင်ငံကဆရာတော်ကြီးဥသီရီလာတပါးပဲရှိတယ်နောက်ကမ္ဘာဘုရားဗသာကြီးလက်ခံတွေကိုသတင်းတွေဖတ်ဖတ်ကြည့်ရတယ်ဥသီရီလာမှာတပါးတည်တည်နေပုဂ္ဂိုလ်ဗမာနိုင်ငံကတပါးရှိတယ်လေတော့ရဆရာတော်ကြီးဥနာရဒတို့တွေအဖွဲ့တစ်ခုဖွဲ့ပြီးတော့အလုပ်လုပ်တယ်။ဘာသာရေးအဖွဲ့ပေါ်ကအမေရိကန်ထောက်နောက်ပိုင်းကအထောက်ပံ့ပေးထားတယ်။ကွန်မြူနစ်ဆန့်ကျင်ရေးအဖွဲ့တစ်ဖွဲ့ရဲ့အလုပ်တွေကိုလုပ်ကြတာသွားတွေ့။အဲ့တော့အင်တာနက်ရှင်မှာလုပ်လုပ်တဲ့အခါနော်။အာသာသနာရှင်ကြီးလုပ်နိုင်ဖို့တော့စဉ်းစားရမယ်ဆိုတာအဲ့ဒီတည်းကငါစဉ်းစားထားInternationalနဲ့ Company ရဲ့ State ပေါ်မှာနော်
ဘဝနိုင်ငံကတည့်ရောက်တိုင်တဲ့သံဃာဟာအလွန်ရှားပါးပြီးတော့တပတ်တလီပဲရှိတယ်တေယောဘုန်းကြီးတွေရှင်ဆုံးကတက်အဲ့နောင်သားကထိုင်းတော့ကမ္ဘောဒီးယားနောက်ဗမာနောက်အဲ့ဒီတွေကသူကအန်ချိတ်တာဘဝနိုင်ငံကသံဃာတော်တွေအင်္ဂလိပ်စာကိုကောင်းကောင်းသင်ကြားကြပြီးတော့ပိဋကတ်ကိုလည်းကောင်းကောင်းဖတ်နိုင်ကြပြီးတော့ပိဋကတ်ကိုအင်္ဂလိပ်လိုကောင်းကောင်းဖတ်ပြီးတော့ International State ဒီပေါ်မှာတို့ဘုရားသံဃာတော်လေးကြွားကြားဝင်မယ်တန့်တိုင်းတဲ့ခေတ္တကိကိုငါထူထောင်မယ်အဲ့ဒီတွေကစိတ်ကူးလာဒီကနေ့အဲ့ဒီလောကကိုတို့စာတန်ပြီဖြစ်တဲ့အတွက်ကြောင့်မလို့နှစ်သက်ပါဝါမြောက်ယေရှုတင်ကြောင်းကိုဒါရှေ့ဥစွာပြောကြတယ်။ International State ပေါ်မှာတို့ဗမာသံဃာတော်တွေအများကြီးရောက်သွားတယ်။ပြီးခဲ့တဲ့ရက်ပိုင်းလေးအတွင်းကနော်အိန္ဒိယဗုဒ္ဓဂယာမှာဒလိုင်လာမခေါဆောင်ပြီးတော့ထေရဝါဒမာယာနဆွေးနွေးပွဲ conference ကြီးတစ်ခုလုပ်တယ်မို့လားနော်ဘဝနဲ့ကဘယ်နှပါဘသူသွားတက်လဲတို့မန္လီတက်သူကဒေါက်တာဝေလူရိယသွားတက်တယ်ဒေရဝါဒဓမ္မယနာဆွေးနွေးပွဲเนาะအဲ့တော့ဓာမျိုးတွေကိုတို့တမ်းပြီကသံဃာတော်တွေများများတက်နေအောင်လုပ် International Conference ကများများငါဆို Conference ပေါင်း50လောက်တက်ပြီ Conference တိုင်းမှာမိန့်ခွန်းပြောအကြရပြောကြတဲ့မိန်းကုံးတွေပေါင်းပြီးတော့မကြခင်စာအုပ်လုပ်လိုက် International Conference ထဲမှာပြောတဲ့ speeches เนาะကိုရသက်ရှိဆိုင်ကြတော့တော်တော်ကြီးငွေသွားတာလေ Corporate ခမည်းများပေါ့ငါနားပလိုက်အဲ့တော့တက္ကသိုလ်များတည်ထောင်ခြင်းရဲ့ရွေးချယ်ဟာဒါရီမဲလားလို့ဆိုတော့ဒါရီမကဘာဒီတာ college ပြတ်တယ်ဘာရောက်ပြည့်တယ်လဲတို့သိစိတ်မဆုံးဖြတ်မသုံးသတ်တတ်ဘူးသို့တော့သာသနာရေးဌာနဝန်ကြီးဌာနရဲ့လက်အောက်မှာထားတဲ့တက္ကသိုလ်ဂိုင်းကနကိစ္စတွေလည်းပါရွှေချင်သူတို့မှာအငင်းပွားမှုတွေသာသနာရေးဌာနကအရာရှိ85ရာခိုင်နှုန်းကလည်းဘုန်းကြီးလူတွေသူတို့တွေရဲ့လှုပ်ရှားချမ်းမှုလည်းပဲအထောက်အပံ့ပါတယ်ပြည့်နောက်သံဃာတက္ကသိုလ်ထောင်နေကိုယ်က International Institute for Advanced Buddhist Study ကနေခွဲဝေပြီးတဲ့ဘတ်ဂျက်ကလေးနဲ့ထောင်ရတာသံဃာ30ပဲလက်ခံနိုင်တယ်အပရဘောရဏမှာတုတ်တက်တာ62 63 64 okay တယ်65 तू လည်းပြတ်တယ်မော်ဘီအစည်းအဝေးကြီးပြီးမှပြတ်တယ်အဲ့ဒါက independent တက္ကသိုလ်ထောင်ရရင်ကောင်းမယ်လို့ငါအဲ့ဒီမှာစိတ်ကူးရ depend on government မဟုတ်ပဲ ਨੇ independent depend on country of donor ပေါ့ donor of a country ပေါ့မကောင်းဘူးလားအဲ့လိုပြသတဲ့ကဓမ္မရိယအလူပေါ်ကိုပဲမိခိုးတဲ့ကြောင့်တည်း။ဓမ္မမင်းရဲ့ခွဲဝေပြီးတဲ့ဘာချက်ပေါ်မှာမိခိုးတဲ့တက္ကသိုလ်မျိုးမဟုတ်ပဲ။အဲ့လိုထောင်ရရင်ကောင်းမယ်ဆိုတော့စိတ်ကူးရပြီးတော့ထောင်တာ။အဲ့တော့အလောကုသိကြတဲ့အတိုင်းပဲနော်။သီရိကဘုရားတက္ကသိုလ်တို့၄ခုမမမမဘာမှပြီမှာရတည်နိုင်ပြီတို့ပြန်လုပ်နေတဲ့သီရဗုဒ္ဓတက္ကသိုလ်ရဲ့လုံငန်းစင်တဲ့ကိုအာချဘုံပေါ်တယ်အာချတာကိုလည်းသူကသိဝတ်သားတယ်တို့ညီတော်တွေညီကိုတွေပြည်သူပြည်မနိုင်ငံတော်မှာကုဗုဒ္ဓတက္ကသိုလ်တွေတော်ပြန်များတည်ထောင်ပြစ်ကြတယ်တိုင်းနဲ့ပြည်နဲ့တစ်ခုလေတက္ကသိုလ်တစ်ခုများတည်ထောင်လိုက်နိုင်ရင်ဘလောက်ကောင်းမလဲလို့ဝါသပြီကျင်းနှူးမိတယ်မျောလင့်မိတ
အဲ့ဒီပညာရတ္တကိုဘယ်မှာသွားတယ်တပည့်ကဆရာကြီးရဲ့ဟောပြချက်တစ်ခုတည်းမှာနော်စာတန်းလေးတန်းတို့ရထားတယ်လောကောသတ္တနာမာစေရောလောကောသတ္တနာမာစေရောပြောငါထင်းနဲ့စာနေချနီတိကထုံနှုတ်ပြီးတော့စတော်ကြီးပြောတယ်လို့ဒီလိုမှတ်မိတယ်အဲ့ဒါတက္ကသိုလ်ကျောင်းသားတွေနဲ့ဆရာတွေအဲ့ဒါ research လုပ်ပါကျန်းရင်တော့ဘယ်ရလဲလောကောသတ္တနာမာစေတော်ကောင်းတယ်နော်လောကလောကကြီးဒီသတ္တနာသတ္တဝါပေါင်းတို့ရဲ့အာစီရောဆရာသမားပဲလောကကြီးသည်လူသားတို့ဤဆရာသမားနော် The whole world is a teacher of men အဲ့ဒါရောက်ရရက်ကနေသိယူတာနာလနာတက္ကသိုလ်ဘယ်လိုတည်ထောင်ထားသလဲဘယ်လိုဖြစ်လာလဲနာလနာတက္ကသိုလ်သမိုင်းကိုငါဖတ်တယ်ရှာဖွေတယ်လေ့လာတယ်ဗရဏသီတက္ကသိုလ်ကြီးတက်တဲ့ဘလောက်ရှိပြီလဲဘယ်တော့ကတည်ထောင်တယ်လဲဗရဏသီတက္ကသိုလ်ဟာ South East Asia မှာတက်တန်းအရှိဆုံးတက်မမိုင်းအစာအုပ်တွေရှာပြီးတော့ငါဖတ်တယ်မဖတ်တာဗတ်တန်းနဲ့ဖတ်တယ်အောက်စဖို့တက္ကသိုလ်ဘယ်တော့ကတည်ထောင်လဲဘယ်လိုဖြစ်လာသလဲငါကြည့်ဟာဗတ်တက္ကသိုလ်အမေရိကမှာလေနှစ်400ကျော်ပြီ။ကမ္ဘာမှာတက်တန်းအရှိဆုံးတက္ကသိုလ်ဟာဟာဗတ်။ရှာဖွေပြီးတော့ဖတ်တယ်လေ့လာတယ်။ Nashville Tennessee ပြည်နယ်ရဲ့မြို့တော် Nashville ကဘန်ဒါဗစ်တက္ကသိုလ်။အဲ့ဒီမှာတော့ငါတနေ့ခွဲနည်းနည်းဒီပါငါအဲ့မှာနေလာတယ်။ဒီတက္ကသိုလ်ကြီးဘသူထောင်လဲလေ့လာဒီလိုပဲသမိုင်းစာအုပ်တွေငါစာအုပ်စင်ပေါ်မှာထားပြီးတော့ရှိကူပေါက်တိုင်းထထဖတ်ဖတ်တဲ့လောက်ဖတ်ပြီးတော့အဲ့ဒီကနေအနိဒာရတွေထုတ်ယူတာအဲ့ဒီအနေပြီးတော့စကက်စ်လေးတွေကဆွဲဆွဲထားတယ်နှုတ်ကလေးတွေလှုပ်လှုပ်ထားတယ်ဆွဲရစီရီနာမှာတက္ကသိုလ်ထောင်ကျင်တယ်ဘုဇုကြီးပြောကျွန်းတယ်ဘုဇုကြီးခင်ကျွန်းတို့စီဝေ3ကျင်လောက်ပညာရှိတရားလောက်နဲ့ခေါ်ဆွနေတယ်စကက်တောင်မရပညာရှိတွေစုပ်ပေးလိုက်တာနဲ့ငင်းခုန်တာအဲ့ဒါတွေပဲကြားနေတာသာသနာ့ဝန်ကြီးဘုဇုမျိုးညွန်နိုင်ငံတော်တွေးမှုနော်ဘုဇုကြီးခင်ကျွန်းတို့စိတ်ပြေမြန်ကြီးတွေညင်ကြကုန်ကြတဲ့ပွဲအဲ့ဒါနဲ့တခုသောညံနေဆောင်လေးနေဝင်ဖြူပြမုတ်ချုပ်စာငါလည်းရကုန်မှာကြောက်ကံမရှိသေးတဲ့အချိန်ဒါပါလေငါလူပြန်တော်ဗရမချန်ထဲမှာကွန်ပျူတာဘဖြူသူတို့ဆောက်တာပြည်တယ်ကြောင်းလေးသေးသေးလေးမှာငါနေနေတာရကုန်မှာကြောက်ရှိမင်းခုနေ့လောက်ကလည်းပြန်မပြောနိုင်တခါကြီးတွေပါလှုပ်တာလဲတပည့်တော်တို့သာသနာ့ဌာနကတရက္ကသိုလ်တစ်ခုထောင်ခြင်းလို့အဲ့ဒါဆရာတော်စီအကြံဉာဏ်လာတောင်းတာအစည်းအဝေးပဲနေရှိတယ်လာပြောပါကောင်းပြီ3ရက်လောက်အချိန်ရသေးလားရတယ်5ရက်အချိန်ရတယ်ဆိုတော့ကဘုရားကဆုထားတဲ့အထုပ်ပတိစာအုပ်တွေအကောင်ပိုက်ပြီတန်တွဲငပလီကန်းကြီးသွားပြီးတော့နေရောညာရောကုန်ဖပါပြီအဲ့ဒါနှုတ်ကလေးတွေရေးထုတ်အစည်းအဝေးမှာစာပေကလေးတွေနဲ့ရိုက်ပြီးတော့ပြောတက္ကသိုလ်ရဲ့နာမည်ကိုဗာတက်ချင်းတယ်လေလို့ရှေးဥစွာမေးတယ်နာမည်နဲ့လွန်ကြီးစွာလောက်အောင်ဒေရဝဒသာသနာပြုတက္ကသိုလ်တက်ချင်းတယ်ဩဝါဒစီရတော့သံဃာမန္တရကအဖွဲ့
အဲ့ဒီမှာစီဝေးသွားတွေ့ပြီးတော့နမယလျော်စွာပြတ်ထမ်းတဲ့ကျမ်းစာတွေကထေရဝါဒကျမ်းစာတွေဖြစ်ရမယ်ထေရဝါဒပိဋကတွေကိုအင်္ဂလိပ်လိုအကုန်ဖတ်ရပြီမဟာယာနကို history ဘိုင်းကနေပြီးတော့သင်ယူရမယ်ဘာညာပေါ့လေအဲ့ဒါစကဲစီဆွဲပြီးတော့ဆွဲရဲကလေးတွေနဲ့ကပ်ပြပရိသတ်ဝေပေးပြီးတက်ပြီးမဝိဇ္ဇယဓမ္မသဘင်ကမ္မဆောင်ကြီးတွေမှာအဲ့ဒါသွားပြောအဲ့ဒီမှာဒေရဝရတက်ကသူအဲ့ဒီကစခုနှစ်တွေပြန်ရှာရင်တော့ရမှာပေါ့နော်တော့သယဉ္ဇနာကောမဒီဖွဲ့ဥစ္စာတော်မဝင်ရဲ့ဥဇေယမောင်ဥကိုလေးကိုအမောင်ရဲ့တော်မြတ်တဲ့ဥတင်အောင်အေးနဗီတော့ဒိုမြပါတယ်ပြညွန်တန်ကော်မတီအဲ့ဒီမှာလဲခွဲလိုက်တယ်အက်ဒမီဘိုင်းကိုဥတင်အောင်အေးလုပ်ပါအကယ်ဒမီဘိုင်းကိုကျွတ်လုပ်ပါမယ်ဆိုပြီးတော့ငါကဗုဒ္ဓတက္ကသိုလ်ထောင်မလို့စီမံတုံးရှိသေးတယ်သာသနာရေးကထေရဝါဒတက္ကသိုလ်ငါထဲဆော်ပြီးဖွင့်သွားအဲ့လိုဖြစ်သွားအဲ့ဒီနောက်တတိကြာမှတို့ကဘာဗုဒ္ဓတက္ကသိုလ်စကိုင်းကိုထောင်ပြစ်တာဒေရဝါဒတက္ကသိုလ်နောက်တစ်နှစ်နည်းနည်းနောက်ကျသွားတယ်ဘယ်သင်းလာလဲဒါလေးလောကောသတ္တနာမစီရောပါဟိကောနော်ကျောင်းမှာသင်တဲ့ပညာရအခန်းထဲထိုင်ပြီးတော့စံဖတ်တဲ့ပညာရတစ်ခုတည်းနဲ့မပြည့်စုံတလောကလုံးကိုမျက်စိကြဲကြဲနားကြဲကြဲနဲ့မင်းတို့ကြည့်ရမယ်နားထောင်ရမယ်ဆိုတာကိုအလုံးတော်ညီတော်တွေကိုဒီကနေ့အလေးနဲ့တို့များတိုက်တွန်းတာအဲ့တော့လူတယောက်မှာအရေးကြီးတာလေးတွေငါပြောမယ်နော်စလုံးကတော့ဘာပြောမလဲမူတည်ထားမယ်စလုံးကတော့Character is a power. ဖလာယ်အဲ့ဒါလဲငါထွင်တဲ့စလုံးမဟုတ်ဘူး။ဘာဟိသာကတက္ကသိုလ်မှာတို့ကြောက်တဲ့တုန်းက62 3 4အဲ့ဒီနေ့တုန်းကစနေတရက်တရက်ရှာဥပေအောင်ရဲ့စိတ်ပညာသင်တန်းဆိုတာ class ကိုတို့တက်ဆောက်ပြီးအောင်ကတကယ် psychology အဟုတ်ဘူးကောက်တယ်တခါတလေတို့တလုံးမှမပြောဘူးပိဋကတ်သုံးပုံအုပ်ရေးပါဠိတော်ဘယ်နှအုပ်ရှိ55အုပ်နော်အဲ့ဒါကြီးအကုန်ပိုက်လာတယ်ဇပွဲပေါ်မှာစီးပြီးတော့တုံတုံချမ်းဝိနည်းငါချမ်းဝိရမခဏကြံဒီကနေကမဇိမနေကဖြည်းဖြည်းလေးစီနေကတခုစီပြီးတဲ့စီပြီးတဲ့သူကဥသုံးငိန်ချပြီးတော့ဘျောင်းနယ်လေးထွန်တယ်ပန်းအိုးလေးချအဲ့လိုဘာမျိုးစိုက်ကိုကွာနော်ပြီးတော့မှဖရားတွေဖရားတွေရှိခိုးကြတို့ကလှုပ်ရဲဘူးနေသူလို့သူလို့လှုပ်နေရဥပ္ပယောနော်ခင်မင်းတို့ဘာပြောသွားတယ်လဲသိလားဘုရားတွေဘုရားတွေကြွလာတယ်7,400တောင်ပဲရှိခိုးတော်မူကြပါဘုရားဆိုစောက်တွေပိုက်ပြီးပြန်သွားရှောက်ပြီးတော့လွတ်စရာတော်ကောင်းတယ်ဆရာကြီးနော်မင်းတို့ရသားပဲယောဂအနန္တမယဓမ္မောသဝိနည်းယောသဒေသီတော်ပညာတော်သောဝမဘိစီရနာသတ္ထာလေးကွာဘုရားတွေဘုရားတွေကားတကယ်လွတ်တယ်သူသင်တာကွာနော်စာအုပ်စာအုပ်နာမည်က portion to the front နော်ရှေ့သို့တွန်းပို့ခြင်း
Sang ba ba khona bau shi bau ba de. Le de long lao tu de. Ani sao kali de ma. Karaita is a power sore adi ke ga shi song ga. Era go pha pha bi ro. Pha da ra de jao ne jao me pha da. Mya yi pyo. Era du pyo do re the ma. Aguti mamilo male dhare nga degdori ma awara bhe le be maja maja the pyo le shi de dikine nithe ma le do nyi ro le ko da le the pyo chin Napoleon nga Europa de khwin lo akau thain bi bi England ko tai ma lo Napoleon nga sit da ji pyin tha Napoleon ko pyan cha bu ye chang bojo ji Nelson English ye chang bojo ji Nelson ga tu ye da bojo de ne si we yi tai England Scotland Wales Ireland kingdom le gu no ba ye nai ngan le gu Six eight more, more, more. John Lee did the lima, being leva. Any look, what could be a mere pinny, you know? Pin there, lay out my English. Mute off my way, pute off my way, so the English got none. And I got England up, being the Columba with a pound like that. Don't say I should say that, do they? Bangla biro, eri England, Scotland, we, Ireland, eri ari kolonga papi to. United Kingdom pi to, no? Mada, dore dui, no? Theravada yo, Mahayana yo, Vajrayana yo, Shwejin yo, Durma yo, Dwara yo, no? Eri sagaloni ko akumita. Dikne United Sangha people they look. England go Napoleon chong the look chong the le bura bata dembi le go. Bura mana. Baya chong le ma pion le. No. Bira di le. The defend power belo di sao. Dari go kakwe bo swan ah. Pane sao. United me pion yin. Kaya me. Era, when I got Napoleon, yes, he was a bombo. Never say it, he jumped with you, yes, he was. You never get a little like BB. Napoleon go travel, leve, sick, a colon, being sent BB. Yada Savoy, you look, you have your Baba Gaja Kunya. I remember Sibo Joji de Yoga, top, pure. Dijabau name sura di de. Tapi dijabau selung itu mubio. Era dari itu. Alor itu jijah alor itu menjadi. Seraji isi di hilang alor mubio lewa, no? Bawa alor alor nama sura. Dah isi di hilang. Bawa apa pun pun saya minyak, no? Alor lara jawi, saya minyak bau, nama sura. Itu Napoleon go time belum Nelson ye, bujuk dia CWG B mana sahaja boleh B jauh kaya kau jalan, bujuk dia juga tap jor. If we succeed this better, apa jual eh? Eh, bapa lu apa jual le? Jadi itu isi boleh go nengen mesolusi. If go tunggu itu. Di bujuga, no? If sura ansa day selom mula, tasi yedi selom yo mula. If we succeed in this battle, what the world will say? Gawaji ya babio jamle. Nelson seksu dar. If jolai,
မင်းတို့တွေ if we finish the phd မလုံးနဲ့ phd ပြီးကိုပြီးရမယ်ချဟုတ်လားအင်္ဂလိပ်စာတခုတည်းတက်ဖို့ phd လောက်တာမဟုတ်မြန်မာနိုင်ငံတော်ရဲ့ပါဠိပညာရေးစနစ်တဖြည်းဖြည်းဟဲ့လားမင်းမိန်လာပြီဆိုတာမင်းတို့အလုပ်သိတယ်နော်ဘုရားကပါဠိတော်ကြီးတွေကိုအစားဆုံးသင်တဲ့ဤစနစ်ဒီကနေ့ရှိသေးလားနော်ဖြတ်ကွဲသွားပြီရန်ကုန်ဘုရားကြီးကျောင်းတိုက်ပြိတ္တကသုံးဖို့နော်တေဝမသီတံကနေစားပြီးဘိနန္ဒုံအထိသင်တဲ့စနစ်ကြီးမပြစ်သွားမင်းပိန်သွားပြီအကုန်လုံးစာမှုပွဲနောက်လိုက်သွားပါဠိစာသင်ဤပဲဓမ္မစီရဒံအတွက်ကြံ့တယ်ဒါပေမဲ့မင်းတို့သိတယ်စိတ်မဆုံးနဲ့ကင်ခာအထကတာဒီကကြောင့်ဒီချမ်းနေနော်ဘယ်ကြောင့်လဲမပူချသေးတယ်မှတ်စုနဲ့နှုတ်နဲ့သွားတဲ့ခေရောက်နေပြီမိရကသိကြတဲ့နေစနစ်သည်အလွန်တရာချိနေတဲ့အခြေအနေကိုရောက်လာပြီအဲ့ဒါရပိရကသုံးပုံကိုအရိတော်ကြီးတွေကိုအေယမသူတံကစပြီးတော့ဘိနန္ဒုံတိအထိပါဠိနဲ့လေးဖတ်ရမယ်အဲ့ဒါတွေကိုအင်္ဂလိပ်လိုဘာသာပြန်ပြီးတော့ဖတ်ရဒုက္ခရတ္တကသူများရဲ့ပညာရေးစနစ်ကအဲ့ဒါကိုပဓာဏထားရမယ်ဆိုတာကိုဒီကနေ့တို့အလေးနဲ့ပြောခြင်းတယ်ငါတက္ကသိုလ်လေးခုမှတော့ငါဒီတိုင်းခုသွားနေတယ်လာမယ့်ပညာသင်နှစ်2019မှာမေဇိမနိဂေကသုတ်တံ30ဖတ်ဖို့ငါကူပြင်းနေပြီသုတ်တံ30ဖတ်ဖို့သုတ်တံတွေကငါကိုယ်တိုင်ရွေးပြီးတော့ကိုစာအုပ်တွေလုပ်တယ်ပါဠိတော်ကြီးတွေကိုတောက်လျှောက်ဖတ်အဲ့ဒါ၄နေ၅နေလောက်ဖတ်ပြီးနောက်သံယုဒနိဂေပြောင်းမယ်နောက်ခုရကနိဂေပြောင်း၁၀နေလောက်ကြာရင်ပြိတ္တကသုံးဖို့ကိုဒုတန်းဆက်တော့မှာနော်အဲ့ဒီစနေမျိုးသွားဖို့အလုံးတာစုထားကြပါနော်ဒီတော့ခုနကဥစ္စာပြန်ကောက်လိုက် If we succeed at this better what the world will say ဒီစစ်ပွဲမှာတို့များနိုင်ခဲ့ကဘာကဘာပြောမလဲကိုကံတို့စိတ်ကူးတဲ့ဗုဒ္ဓထက်သူတွေနော်တို့စီမံချက်တွေတို့ညီတော်တွေဝိုင်းဝန်းပြီးတော့လို့အောင်မြင်ခဲ့ရဘယ်သူကဘာပြောမလဲပြောကြတာပြောဟုတ်လားငါသံဃာတက်သူစတက်မယ်လို့ကြံတော့အလုံးပါဠိပညာရေးစနစ်မှာရှေးတန်းရောက်အဲ့တော့ပါဠိတက်သူဆိုတဲ့ခက်လေကွာဓမ္မစိရတန်းကိုပို့ချတဲ့စနစ်တခုကိုစနစ်တကျပို့ချတန်ရင်အဲ့ဒီအကြောင်းကိုပါခေါ်ပါဠိတက္ကသိုလ်ခေါ်တာပါဠိလိုလည်းမပြောဘူးပါဠိလိုလည်းမရေးဘူးပါဠိတက္ကသိုလ်အဲ့ဒီခေကပါဠိတက္ကသိုလ်ရဲ့အကြီးကဲဆိုရည်တပါငါတော်ရှိကိုဥစ္စာနှုတ်ဆက်တာအာဘောဇဏိတရမေတ္တာစီရပြီးပါလားပြီးပါပြီမလုံးမလဲပခုတ်ကူသွားမလားတဲ့အမေတဲ့ပြီးတော့သံဃာတက္ကသိုလ်သွားမှာအာမင်းကလေးအင်္ဂလိပ်စာသင်မလို့မဟုတ်လားဟုတ်ပါတယ်တရိစ္ဆာနကထာတွေသွားသင်မလို့ပဲကွာဒါလို့ပြောတာ language ကိုတရိစ္ဆာနကထာလို့မပြောရဘူးเนาะ any language ဘယ် language ဆိုတရိစ္ဆာနကထာမဟုတ်တရိစ္ဆာနကထာကိုကွာသီလခံမင်းတို့သုလသီလခံမာသီလခံဖတ်ဖို့ကွာเนาะဘာတွေပြောတာလဲဆိုတော့ဆရာအဲ့လိုပြောလိုက်တော့အေးကွာသရိစ္ဆာနကထာပဲငါသင်ပဲငါကပြန်တော့မပြောရဘူးပေါ့သရိစ္ဆာကတသင်လာတာအခုညာနေသရာအခုဒီချိန်နေရောက်တာပဲကွာနော် if we succeed တာမပြီးသေးဒီစစ်ပွဲတို့များနိုင်ရကဘာကဘာပြောမလဲဆိုတော့နပိုလီယံဟောမဟုတ်ဘူးနယ်ဆင်ကဇပွဲလက်သီးတဲ့သူ Don't say like this မင်းဒါမပြော
There is no if in our dictionary. Barele? Do we dama? A kere is a salom with you. Loja, he gone. Nelson, a bidama, Bamashibu. A kere is a ramashibu, definitely, Titi Jaja. Local loma, Pigopia. Eh, did it dog would take them a saran pajama? You know me, I dread. Ma Azi the quick data. No? If to the salon, do Lula Ramho. Okay, we, mea. Do take the giddy, all me and gave me so in Sura. Naberoma, my bureau. I'll go all me up. Kaye of Pimio, didn't she dear me? No. Edaja, Karaida is a power. Malahi. Karaida go Babiom. Nabadi Labiom Lula. I'm you show them, and I'll do it. And this I like an art. Ele lu pyo da the characteristic of a bamene mola yasa bya ye 32 pa to lakkhana are belo pyo ma 32 characteristic of the buddha de lu pyo de mola na ba thila la no eto mi lu sa le pha thui le thui ho la song ong pha ကရိတ္တဆိုတာနဲ့ကဖသီလာလောဘပဲလို့ဒီလောက်ပဲအတော်တွေ့မနေနဲ့နော်ကရိတ္တဆိုတဲ့အထဲမှာအများများမပြောဘူးဒီကနေ့၅ခုပြောမယ်တစ်မော်ရယ်လတီပေါ့ကိုကျင့်တရားကြားပါလားနေ့မင်တယ်လတီ Say that. Every say they my say. Nelson say me um we are. Hola. Shall I share the little abiodal? Nello, good abiodal, Josa. Babe, pie pie, say me in. Babe, low, low, number so. Midari, Grunari, Pinari. Kujan Sarari, Haribio, Muluro, no, Mana, mentality. What a lady got a gambala, shipala, gubala, sebala, near the second bala, the Loma Bioja, no, Kujan de Ako. Yanga Madila, Babiz, Omid, or Binyam, Biz, or no, Babil, a Jagone, Lua Yiboga. ပြန်လေသိတာအကျင့်ပြည့်နေတော့ဗျာညာတာအကျင့်ပြည့်ဒီကျောက်ဆရာကောင်းနေနော်ဒီမော်ရယ်လတီနဲ့မင်တယ်လတီစိတ်ဓာတ်တန်ကြတော့စိတ်ဓာတ်ရှိရသုံး L O Y A L I D Y တောသာဖတ်ငါဖတ်တယ် L O Y A L I D Y ငယ်ရတယ်ဒီလိုပဲဖတ်တာကြီးလေဒီလိုပဲဖတ်တော့မှာမကောင်းဘူးလား F F ဒုသုံးပါးစေသုံးပါးတန်းထိုင်ကြတယ်ဓမ္မဒုရနဲ့ငါနဲ့အလုံးရင်းနေတာအခန်းချင်းလဲဘေးချင်းကတော့ကလထိုင်လဲဘေးချင်းရှင်ထိုင်ဓမ္မဒုရမညာအေးဦးကဆိုတော့သူသေးသားပြီသေးသားမှပြောတာပါ F F ဖြစ်တယ်သူကဒီလိုချတယ်စလုံးမပြောက်အောင်လို့တဲ့ပြီးပြီးသားသာဖတ်တာ F ရောက်သွားပါဆိုလို့တဲ့သူကစေချေးတဲ့လား R-E-S-D-U-A-N-T,
restaurant လို့လည်းဖတ်တယ်နော်ဗမာတို့ကတော့ restaurant ဖတ်တယ်နော်အဲ့ဒါသူကဘာဖတ်တယ်အောင်မလဲ rest တယူရင်အဲ့လိုရှိတယ်ပေါ့နော် dangerous or dangerous အဲ့တော့ကလည်းပဲဖတ်တယ်လို့ပါကွာနော်လွိုင်းရဲ့လက်တီရပါလားတစ္ဆာရှိရမော်ဒယ်လီတီကပါတယ်လေအချင်းကောင်းမင်းတယ်လီတီကပါလေစိတ်ဓာတ်ကောင်းလွိုင်းရဲ့လက်တီကပါပြတစ္ဆာရှိရနတ်တတီလာမယ် R O Y A L I D Y reality no reality ကိုအင်္ဂလိပ်လိုပဲထပ်ဖွင့်လိုက်မယ် splendid ခန့်ကညာညာတည်တည်ငြိမ်ငြိမ်ဣန္ဒြေယယဒီလိုဖြစ်ပေးကြည်လားသင်္ကန်းကောင်ကြိုက်ပြီးတော့ဘလုတ်ကန်နေလို့ပဲကြည့်ကောင်းမလဲကွာနော် reality ခန့်ကညာညာရှိဘယ်တည်းရနောက်တတိထည့်လိုက် integrity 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 စည်းစည်းလုံးလုံးရှိရအဲ့ဒါ character ပဲအင်္ဂလိပ်ဒီဘလောက်စည်းလုံးလဲတွေ့လားဘယင်းနေသုံးနိုင်ငံကသုံးဘယင်းဒီနန်းတော်ဆွန့်ပြီးတော့တဘယင်းနဲ့သွားပေါင်တာကြည့်လေ integrity မဟုတ်လားဘမပြည်မှာဘယ်လိုလုပ်ပေါ်မလဲနော်ဘုကျိုးကြီးနေဝေတက်လာလို့တက်မလာရင်စပွားတွေကုဒီ50ကျော်ရှိနေဦးမှာဘုကျိုးကြီးနေဝေကပရိသေစနစ်ပြည့်သေးရေးဆိုအကုန်လုံးလိုက်တာကုရသဘုံထားလို့ကိုမပြီးတော့integrity goodie ဒီဆောက်လို့မရစီလုံးညီညွတ်မှုဒုသံဃာတော်တွေစီလုံးညီညွတ်မှုရှိဖို့လိုပြီเนาะဒုဆရာအနည်းစကားပြောတယ်เนาะဒုဘုရားဘာသာနိုင်ငံတော်ကြီးဟာအစ္စကမင်းတရားလက်ထက်တော်ကအာရှတိုင်းကြီးတတိုင်းလုံးလောက်နီးနီးဘုရားရဲ့အယောင်ဝါးတွေလွှမ်းမိုးခဲ့တာဘုရားအနောက်ကပဲမြောက်ကပဲအရှိမြောက်ကပဲဟိုကပဲဒီကပဲအရှိတောင်ကပဲเนาะပဲထွက်သွားကြတာတွေ့တယ်မို့လားကပ္ပမြေပုံမှာเนาะသေရနာခွေးစားသလိုဖြစ်နေတယ်ဒါဆရာတော်ပြောသွားတယ် integrity အာနယ်စေလုံးညီညွတ်မှုအာနယ်အဲ့ဒါကြဒီတီ၅တီလောက်ပဲသူပြောပြီးတော့ဒီကနေ့အဲ့ဒီ၅တီကိုခရိတန်လို့ပြောကြတယ်ထေရဝါဒသံဃာတော်ဒီဘာနဲ့မှတ်သားမလဲဒီအမှတ်လက္ခဏာ၅ခုနဲ့တို့မှတ်တို့များရဲ့အမှတ်သားအမှတ်လက္ခဏာကတော့ morality ကောင်းရမယ် mentality ကောင်းရမယ်စိတ်ဓာတ်အကျင့်သီလနဲ့လည်းပြည့်စုံရမယ်စိတ်ထားလည်းကောင်းလွန်ရဲ့လက်ဒီအချင်းချင်းပေါ်မှာလဲဘာဖြစ်ရမလဲနိုင်ငံတော်နဲ့သာသနာတော်ပေါ်မှာလဲပဲအားလုံးသိစာရှိရ reality ဘာဖြစ်လဲခန့်ခန့်ထဲတဲ့လူကြီးလူကောင်းပြီးပြီးသာသနာဖြစ်ရမယ်နော်အုတ်ချမြက်ပေါက်တည်းမဟုတ်ဘူးပြီးတော့မှ integrity အားလုံးစည်းစည်းလုံးလုံးညီညွတ်ညွတ်ဒီလိုရှိရအဲ့ဒီဒီငါးဒီနဲ့ပြည့်စုံတဲ့တို့သံဃာအဖွဲ့အစည်းတွေကိုတို့ကတော့ဘာပြောလဲcharacter ကောင်းနေတို့ပြောရင် character ကောင်းရင်တော့ဘာဖြစ်မှာလဲ power တက်လာမှာပေါ့ရေချမ်းပုံကျိုးကြီး Nelson เนาะပြောသွားတယ် if ဆိုတဲ့စလုံးမင်းထက်မပြောတို့မှာ power အပြည့်စုံရှိတဲ့ရင်နိုင်ငံလေးနိုင်ငံကိုတနေငံနဲ့ပေါင်းနိုင်တဲ့ power မျိုးဟာအင်္ဂလိပ်ပဲရှိတယ်။ဘယင်းဆိုလို့ရှိရင်ဘယ်ဘယင်းနဲ့မှမပေါ်ဘူးတတိတနနေခြင်းနဲ့ဘယင်းလေးကြီးပဲမို့လား။နော်။
အဲ့တော့စီလုံးညီညွတ်တဲ့အဲ့ဒီကောင်းလေးဒီကနေ့ထိကမ္ဘာမှာသူတို့ဘူးကြတော့မယ်လေတို့တောင်သူတို့လည်းအောင်နှစ်တရားလောက်နေခဲ့ရတာပဲကွာနော်ခြားတဲ့နေပိုလီယံဖန်ခါရတာပဲနေစင်ကနေပိုလီယံကိုဖန်ပြီးတော့ဘယ်မှာထားတန်တော်မပြည့်ဘူးနော်စစ်ပေါ်မှာမိတဲ့စစ်သုံးပန်းကိုမသတ်ဘူး နပိုလီယံပဲပြောက်တော့အာဖရိကတိုက်ရဲ့တိုက်နဲ့အမေရိကတိုက်ကြားတဲ့အလယ်လောက်ကျွန်းလေးသေးသေးလေးတကျွန်းကိုကိုကျွန်းလောက်ရှိတယ်စိန့်ဟယ်လီနာအဲ့ဒီကျွန်းလေးပေါ်မှာသန်လောင်းအိမ်နဲ့နပိုလီယံကိုတည်ရထိထားအဲ့ဒီမှာနပိုလီယံသေသွားတယ် ဘာမဘီကဒီပေါ်ယရနာဂီရီမှာတည်ရထိထားတယ်လေအိန္ဒိယဘီကနောက်ဆုံးဘုရင်စပန်ရှားကိုရန်ကုန်နော်ကျွတ်တော်ဘုရားတောင်ပန်းနာမှာတည်ရထိထားတယ်လေအင်္ဂလိပ်တွေနော်အဲ့ဒါကြောင့်ဒိုးရတွေ ဒီဖင့်ပါဝါအတွက်ဘာလို့လဲမော်ရယ်လီတီမင်တယ်လီရိုင်ယယ်လီတီအင်တီဂရီတီအဲ့ဒီဒီငါးပါးနဲ့ပြည့်စုံအောင်တို့ကြီးတော်တွေအားလုံးကျေးဇူးနဲ့ရပါသေးဆိုတာနှစ်သက်မှာငါလက်ဆောင်ပေးတယ်နော်နိုင်ငံရေးလို့ဘာသာရေးလို့ဖြစ်တယ်တန်ရက်ခွဲမှမရပဲနော်နိုင်ငံရေးဖွံ့ဖြိုးတိုးတက်ရေးနိုင်ငံရေးအဆင့်အတန်းမြင့်လေလေဘယင်ကလည်းနိုင်ငံရေးဆိတ်ဝင်စားမဲ့ဆိုရင်ပေါ့ ဘာသာရေးလည်းပဲမြင့်တက်လာပါပေါ့။နိုင်ငံရေးနဲ့စီးပွားရေးတွေကသိပြီးတော့ကြာဆင်းပြီဆိုလို့ချင်းဘာသာရေးလည်းပဲညှို့နှွမ်းလာစရာအကြောင်းရှိတာပဲ။ဒီပင်တော်အစ်အားသာအပြန်လမ်းမိခိုးပြီးတော့နေနေကြတာ။အဲ့ဒါကြောင့်တို့ရဲ့တို့နိုင်ငံတော်ဖွံ့ဖြိုးတိုးတက်ရေးနဲ့တို့နိုင်ငံတော်ရဲ့စီးလုံးညီညွတ်ရေးတို့နိုင်ငံတော်ရဲ့ငြိမ်းချမ်းသာယာရေးအတွက်ဘဝနိုင်ငံမှာရှိတဲ့သံဃာတော်၄သိန်
နေ့တန်ဃာတော်ရှင်မြတ်အားလုံးကိုခြေတော်ဥက္ကဲလျှောက်တာတောင်းမှာပါလေကွာနော်နိုင်ငံတော်အတွက်လိုအပ်နေအင်အားတွေပါဝါတွေတန်ဃာတော်တွေကပေးရအဲ့တော့စတိုရီလေးတစ်ခုပြောဟာဘတ်ပါတယ်လေဂျွန်ဟာဘတ်ယောဟဘဆိုတဲ့လူဟာ26နိုဝင်ဘာလ1609ခုနှစ်မှာမွေးတယ်14စက်တင်ဘာ1638မှာကွယ်လွန်တယ်အသက်ဘယ်လောက်နေသွားလဲ31နှစ်လူဘဝမှာသူနေသွားတာเนาะအလွန်တူတောင်းတဲ့ကာလလေးတခုဘလောက်အသုံးချသွားတယ်လေအချိန်ကိုเนาะတကယ်စိတ်ထားဖွင့်ထားရင်ကောင်းတယ်ဘုရားလက်ဂျန်နဟဘတ်26နိုဝင်ဘာ1609ခုနှစ်မွေးတယ်14စက်တင်ဘာ1638မှာသိတယ်အသက်31နှစ်ပဲနေသွားတယ်အမေရိကပြည်ထောင်စုမက်ဆာချူးဆက်ပြည်နယ်မှာเนาะဟာဗတ်ယူနီဗာစီတီရောက်ဘူးလားကသမာတုန်ဒီဧဝမေတံဒါရယာဘီနော်တချိငါတော့အဲ့ဒီအနောက်ပိုင်းဟို sorry အရှေ့ပိုင်းရောက်ရင်ကျိုးကျိုးဆာဆာဟာဘတ်ကိုသတ်သတ်ကြည့်ဘယ်လိုလူလဲဘယ်လိုပုံလဲထုတ်တာရဲ့ကြေးရုပ်ကြည့်ပြီးတော့စိတ်တွေကကြီးညိုမိတယ်
ne leya chobi aidi dek dojia, no? Karena itu is a power, mamede. Loja, dari ini kem, no? Buddha dek dori, tangga dek dori, Buddhis ekermi di, zaman yang ada wama, yang ada ye dek doji, tunggu apa wembok? Engan apa dek do bau? Tunggu selau do pila bintene, no? Esen deka, no? Akolon dek dori, sen piusu zaman. Jang odi sini dewa ngau bawa. Japia dapio tama, no? International Association of Theravada Buddhist University. Di demola. Kebalun saya, Theravada Buddha dek dunia apa? Nanti saya nak kuning apa itu? Ali mana? Ogra. Tada nama kami adu yang mu, no? Tadi. Tahun ni deh jadi dua siwe lew deh li. Kau pikir eh lara mana? Dia ojam malu korang. Eri siwe ni ko jaja jadi tinggal punya. Tahun ni deh jadi siwe mama lew punya. Thailand, Cambodia, Burma, Indonesia, Malaysia, Singapore, no? India, Nepal. Di demi di masjid ini, di rawat dek duri, agolong abianlah. Jadi, intellectual aje, student aje, teacher aje, knowledge aje, aje ni abianlah lupa duk kau dah. Nenek belu nenek, mian mian belu piu. Tapi friendship aje ngano duk kau ni piu. Abianlah dek duri aje ni, ye ni ni cecik kengen aku duk terlalu ya. Eri dega tu, apaini ye? Tiada thana, sekteriye ku bangga. Mahamaku dega tu, ma thara. Mahamudi dega tu ka, bamaka jone dega. Dega tu ya seyari ka. Tapi sebab zaman musibah ni, kayoyo, kayeye pilar. Dega tu ye dekulu ye sini gua ku, mahamaku ka kayoyo pilar. Era jauh dada depan zaman ni do senjara. Eri, pergi juga dia tanah aku, bapa bi piama. Do bapa nengah sih dek tegur dulu, kalau dia sih orang ni dek aku, wembiro. En atang tenek, tegur dulu sih orang ni tau malu, do segudah. Lalu dah, ni orang lazan sedang selima, do sih bi kom, bapa bi mak kom. Kerja, sih deka, tegur dulu sih biasa dah, aku pergi. Balai era, kau nengah di ngadi dia balai. Integrated, change yang jalan, yang beri kunci biru, pernah. Jangan dah ni mini tu, pernah. Era lo, era biangkau le, John Harper, ada belum ni tuan. Tapi me Harper dek tu sura kuri si dia mula. Lubin di dalam eh, tu sama macam ni, mesti buli. Enak tu ni orang ikut dua time ni deh, baru tiga macam le, no? Baru juga le. Di mengang aku kena na tau biro, mian mian luca. John Harper, Inggris lumiu, Inggris ni engan tau main dah, bila mionuaga. B-U-D-C-H-E-R Bale Basha Basha is about her. See that? Nazisa was the law hodi. Hola. Bidegagu Achei ni dehu ne chouna ne Bene yaga ba thup Kowe amale sura le minu Kowne ma po on lupta Nuada dama miuqa hikoni. Nuada ya kaum cangtang si bui biru, tap biru, mana yang na miu. Nuji biru, topa cede miu. Nuada dama.
အမျိုးမှာတော့မျိုးရုပ်တယ်လို့တော့ပြောခါတော့မှာပေါ့ဒါပေမဲ့တို့ဖုရားပြောထားတယ်လေနာဇေဇာဝသလောဟောတိအမျိုးရုပ်တိုင်းလူရုပ်မဖြစ်နာဇေဇာပြမနောဟောတိအမျိုးမြတ်တိုင်းလည်းလူမြတ်မဖြစ်ဟုတ်တယ်မလားဒီတမုတ်ကငါဒီလိုဘာသာပြန်တာအမျိုးရုပ်ဆိုတိုင်းလည်းမရုပ်အမျိုးမြတ်ဆိုတိုင်းလည်းမမြတ်ဘယ်လိုလဲကမ္မုဏဝသလောဟောတိကမ္မုဏဟောတိပြမနောအကျင့်ရုပ်ရည်ရုပ်နေပါပဲအကျင့်ကောင်းရင်ကောင်းနေမှာဟုတ်အကျင့်လို့မပြောနဲ့ကွာပြောင်းလိုက်ကွာကမ္မုဏဆိုတဲ့ပုဂ္ဂိုလ်နော်အကျင့်လို့မဆိုလို့ဘာပြောမလဲအလုတ်အလုတ်ကောင်းရင်လူလူကောင်းမယ်အလုတ်မကောင်းရင်လူရုပ်ပဲတပိဋကဘာသာပြန်နွားသက်တယ်အလုတ်ကောင်းလားလူရုပ်လူရုပ်ကတည်းကသူကြီးထောင်လားထောင်တယ်မရုပ်လို့ထောင်တာပေါ့ရုပ်ရင်ပဲထောင်နိုင်မလဲမိဘကကလေးကြောင်းမထားနိုင်ဘုန်းကြီးကြောင်းအာပျူရီတန်ကလာကြီးမင်းဘုန်းကြီးတစ်ပါးကသူ့ကိုမွေးတယ်ဘယ်တဲ့ယုရီတန်ကလာကြီးမင်းကသူ့ကိုမွေးတယ်။သူကလည်းအဲ့ဒီတွားရီအမေဖေသတ်နေတာအလွန်ကြောက်လန့်ဆက်ဆုပ်အဲ့ဒါကြောင့်ဘုန်းကြီးကျောင်းတွားနေတယ်ဘုရားဘာသာဘုန်းကြီးတွေကဒီကနေ့ဘုန်းတော်ကြီးကျောင်းနေထောင်နေနော်ဘာကဘာကလည်းအစင်းမြင်ဆိုပြီးတော့အခုထောင်နေဗါတယ်လေဓမ္မစကူးဟာတကယ်တော့တွေ့အတက်ဆရာကောင်းတယ်။ဟာဘလိုပုဂ္ဂိုလ်တယောက်ရလိုက်ရင်ဘုမတန်မူလားကွာ။နော်။နွားသက်သမားရဲ့သာဟာဘဘုန်းကြီးကြောင်းရောက်ဘုန်းကြီးကမွေးကြောင်းထားကင်ဘရစ်ကနေ BA အောင်တယ် MA အောင်တယ်အသက်20နဲ့4နှစ်လားအိမ်နာလေးမှာအောင်တာဘီအမေအောင်လို့လည်းပြီးရောမိဘနဲ့ပြန်ဆက်ဆက်လို့မရဘူးသူကဘုန်းကြီးဝယ်လိုက်တယ်သူဘုန်းကြီးဝယ်တဲ့နေ့လဲဒီမှာပြောထားပါတယ်ဒီတေးတွေကတော့မင်းတို့ငါဖတ်တာကတော့ဟာလာဝီကီပီးဒီယာတော့ငါမဖတ်ဖြစ်ဘူးငါကွန်ပျူတာမနှိုက်တတ်လို့ဗြိတိနီကာငါဖတ်တယ်ကိမ်ဘရစ်အင်ဆိုင်ကလိုပီးဒီယာဖတ်တယ်အဲ့ဒီမှာတွေ့1635မှာသူဘုန်းကြီးဝတ်တယ်ဒါလေးပဲ1632မှာ BA အောင်တယ်35မှာ MA အောင်ပြီးတော့ဘုန်းကြီးဝတ်တယ်ခရိယဘုန်းကြီးပေါ့ဒါပေမဲ့အိမ်တော်ပြုတဲ့ဘုန်းကြီးဆိုတော့မိမရှိတယ်အဲ့ဒီခေတ်ကဥရောပတခွင်လုံးတိုင်းပြည်တိုင်းကလူတွေအတ္တလန်တိတ်ဖြတ်ပြီးတော့အမေရိကဆိုတဲ့ကျွန်းကြီးပေါ်မှာမိုက်ဂရိတ်လုပ်တဲ့ခေတ်လေဟာဘတ်လည်းပဲလင်မယား2ယောက်အတ္တလန်တိတ်ဖြတ်ပြီးတော့အမေရိကကိုမိုက်ဂရိတ်လုပ်သွားတယ်မိုက်ဂရိတ်လုပ်သွားတော့သူ့မှာဘာတွေပတ်သွားသလဲလို့ဆိုတော့ပေါင်းစတာလင်980ပဲပါတယ်ပိဿံဒီလောက်ပဲရှိတယ်ဒီကောင်လေးလိုလင်းပြီးသားနေ့40ကငါသကိုင်းတော်သီရိကိုရေလူတော်တွေလောက်ပြီးတော့ရေစက်တွေတက်ပြီးကန်ကြီးတွေဆောက်ရေမောင်းတော့ငွေပင်ငွေရင်ဆိုပြီးတော့ဘလောက်ထောင်လဲအောင်မယ်ငွေပင်တစ်ပင်ကိုကျက်တစ်ထောင်သိန်းတစ်ထောင်မဟုတ်ဘူးကျက်တစ်ထောင်နော်ငွေပင်တစ်ပင်ဒီလိုရေငွေပင်သိကြတထောင်ဆက်ရတရားပွဲပြီးမယ်ဟာတရားပွဲကြီးလာလိုက်ကြတာအဲ့ဒီတထောင်ကိုလွတ်သွားမှာဆိုလို့အတင်တရားပွဲကြီးမရရအောင်လိုက်ဟိုးယူရတယ်တ냐ဟောမှာတထောင်ကြက်ရဒီကနေ့လက်ဖက်ရတစ်ခွဲမရတော့ခက်ခက်ဟုတ်လား
Belum tu dia dah bilang lu sudah, no? Baik tu dah. Widang buri cawa. Ira tu leme bounce dalih, kuni aje se. Sa okli tu mabadu araga. Lia. Tu pada sa ok lia, bounce dalih. Kuni aja tu jadi adilan deh ipsa biro Amerika kudar. Amerika mah. Ini orang New England sore nama ia Massachusetts masih. Barai England itu New England semua dah lude. England ini, kula tu mereka thanda jauh sih deh, mereka kau mereka bahagol. New York, kuapa, Python, New York, York sore ni apa macam? England mah. Eri York ni aga kau ni, Amerika York tu ada, dulu apa lagi tak? New York, Old York apa jangan ker? England jangan ker? New England, England ini siapa lagi tak? Miami be Amerika Mirazu mah England kan nama ni, no? Kita, eri New England, Massachusetts, balau leh, sebadar eh, pesan liri ya, kue biru, mizili wed, primary school town eh, haba school sali, no? Benekun esale, ngamad dan sila jile ume. Tangshaya doze kong, mizili wed biru, school it town eh, migrant lo dare. Emigrin ni, sahaja mau jauh masih boleh keliru, tangbi mau biene, ella, sahaja ni jadi, kopi tu jauh nete lah, apa? Bila ini nama biasa tu jauh ni church ni solat de, church, apa church? Bila library ni ni solat de, sahu belau te, leya. This is the very beginning of a University of Harvard. No? Harvard University go to look at it. No other than my thaga ni bido, pongji pilare lute yao ka. Pongstale le koneya, sao le ya ne, Harvard school, Harvard library, Harvard church go, di tahun lain dah, agolun dari jual lain dah, no? Di kene university apa hamba ye layout, no? School ne college bang lease je jauh sih dah. University apa hamba ye branches ni, school, college bang belau biasa lease je jauh dah. Madai no pinya bama mesiu. Tama da bang kona yau tuat de, tu dek dua. Kira, jiro mia, no? Kareda is a power. You like? Kareda sura bari le, di. Morality, ni. Mentality, to. Reality, li. Loyalty, na, integrity. Ini orang jiran saya di sini ni dema. Kereta mah pawai tulah, tinggal di ne bijak. Do nengai do dah naku, ala wayu biro. Pakau mama, tan biro, semen ni jawab di sura ngatai do na. Lalu Lisa siapa kau ni? Rada sama tadi awie bawa piang dar. Ira ya, jangan bagu dua piang jenaga. Jangan bag is a man of minister, man of a minister. Jangan bag sedih luha belu lule. Man of a minister, minister sebab, wanji doa mbiang.
Minister of Babaria, Wunjibidi. Minister, servant, Bobo, servant of the nation. Adebe? Tedo Vidari, a low jew. Hodamola. Savinly, Savin, so I look you all. Savin, so Barele. Nation, Domo, Savin, so a country. Kabago, look you, Vare, Lutiao. No? Today we are of Jomian Yue. Minister, so I'm ashamed of the King Yipian. Together, do ashamed of the King of who? Time you will look you, I'm a Ludi. John Havai is the minister of Parale, nation, minister of men, men of minister. Nadaga. John Havai is a philanthropic of the men. Philanthropic, Suraga. Pyuzu Sanshao de Bogo, Taupan Api de Bogo. Philanthropic call. Now, Johanna is a man of master. Yudhi Lisa Adepugu Jitiyaupe. But he was born in the family of the Bacha. Bacha would be blind. Do you service go Jibiro? Tegawalewa dugo, minister lu, master gedu, Lisa ja. Beneloya, man of a minister, man of a philanthropist, man of a master, le, man of mystery. M-Y-S-T-D-R-Y, mystery. Barale. Tuza an over gone bogo de. Plow tuzan. Hello, Yonyan and Bidan Zurega, the trap beat of Puji Dong with Delhi. German in Hello, Puji, I jumped up here. Monastic education is a damboa, no? Beat of up here. Master. B-E, owner. Beat of Balole. School town, school and college, college and Bafil, university. Among John Haber is a man of adventure. Nga and a doche. Adventure, Malavita, Sonsara. Do dig the town to Dale, Sudo Saza Luara, eh? She comes from Yajiri. Who shake it near those that lazy lava, so ye. And you in the rock and middle. English jump there, so the bone be there, Mola. Madam Bone Decayer, the Nico and the Nila Jar, eh? No? Good of me, why you go, we don't go jump in Niger. Little Mola. Beyond jump in Niger. May I go get the eat up? She la the Lulu Bay. Doubt that I live in Carnegie. Oh, damn you, my cheese, go lay Mavi. Dummy Bay. Men of Babshe Pullo. Gifted Memshe Pullo. Sanyi Shire, Daudari Shivuro, Shippuro Lume. Eras, John Havago, Nga Chelu, Gomyu Salo, Nga Lo, Nga Biusu Dare, no? Men of a minister, men of a philanthropist, man of a master, man of a mystery, Turu Sansa, man of adventure. Don't you worry, Alan Leve, D. Gong Yi Jing Avane, Pinso on Dota than I do, Atuja Vasudago, Do Dini Line Titan. D. Gong Chow me, not Senai Nidari, not Terminello Nai Bureau. Era Babia Malay Solution, integrity ne padelu. Kwadenga uye nyire ma, yana yi dhomba nire. Kudurile, Noroda,
nandiya ne kimila. Payan chwala. Payan mire. Kesi badam anuroda dabega dhamoda mana awiwada mana kirorgi buddha. Inya minya biya sekui dhambadanda wiharadha. Hey, kodinga uyi laida kwa. Nino belu ni jale. เดี๋ยวเนี่ยยิงอยู่ชื่อใจเหรอเดี๋ยวเนี่ยวันเมื่อวันตาชื่อใจเหรอเดี๋ยวเนี่ยเดี๋ยวโน่นเนี่ยยิงอยู่ตลอดโยนโน่นนี่เนี่ยใจเหรอยิงเขายิ้มชีวิตเนี่ยใจเหรอชิดต้องมีลงอสงโดเนี่ยจีบีโร่นี่เนี่ยใจเหรอพยายามมีเลย บิดาบดีตัวมากับยันเช้าทวีรอดูเรื่องยิ่งยศอะไรนี่จ่าเร่ยิ่งเขาจะไม่ชีพอะไรนี่จ่าเร่วันเมื่อวันตาเล่นนี่จ่าเร่โน่นเนี่ยยินเนี่ยยศตัวโยนโน่นเล่นนี่จ่าเร่เช็ดตัวมีลงส่งโน่นเล่นนี่จ่าเร่เอ็ดดิลูนี่เนี่ยอมินุบาจินเอ็ดดิลูนี่เนี่ยเอาจินเนี่ยจินเซนลีพยองสุรามาติ ดีรอขันยูเจดีโลทับบาร์เอเรอุยมาดงบานีเรค่ะลาบาวดานอดูลาดังวดานออิเมียเอตมันเดย์ดาเดย์วิหรามาดีนับบานเนอตุนียาระนูรูดับยอระเนาะนูรูดากะนันยากิมิลาดับบานเนอตุนียาระ ดีวิโรบอกว่าอย่าดอยถ้ากังกังเลยถ้าดีโกรนับบ้านเนี่ยนี่อะไรสิ่งนี้เสียกังเลยถ้าลูกมันเบี้ยวอย่าดอยเลยถ้ากังกังเลยถ้าลูกดีวิโรนั่งลงตัวมาเลยพยายามนั่นนี่อะไรเบี้ยวดีได้ไหมกี่มิลลาร์เบี้ยวดีได้ไหมต้องบาลลงแบบนี้ดูนี่อะไรกังกังมีอย่าดอยจ้าเลยลูกนั่งลงตัวเนี่ยขันยูเจดีบริได้ทำไมดี ก่อนนี่แต่ถ้าไม่ใช่บันไดเอวหดีวิโรจน์ยินดีต้องมาขันยุ่งเจ็ดที่ลูกทารเป็นเด็กทารนั่นแหละอิเมดูอายุประมาณเด็กดูเมดังอาวิสิวารหัสเมดังกายกรรมวิจิกรรมมโนกรรมเป็นสุบัติเดินหัวมา ทวีรอดสงบ้าเมียกูเอามาเป็นพี่เมียเมามาเป็นพี่เมด้ากายกรรมวิจิกรรมมโนกรรมเนี่ยนิจาร์เอพยานี่นี่ดีฮะล่ะเอ็งดูดูดูเลยเว้ยช่วยเจเนตุรมารีดวาราดีอารมณ์ไม่ท่าบุรุษบ้านเองงานโอจิโก ปั้นเลยกันในบิดาอย่างดูดีไว้ในเรื่องบ่ใช่เนาะว่าบ่มีบ่ลุลีเบลีเรื่องกันในบิดาดีนะคุยซาดลุเขาไปกับเพื่อดีไปกับเพื่อท่านเองก็ดองไม่ดองเป็ดตัวบินเนาะเอเดอร์ลีกูมีบิดาดูดูดีกันเลยเว้ยมีหม้อยาเมียกวยยาเชนเชนก็ลงไปลงนี่อ่ะอินทิกรีดีเอ็ดเว้ย เมตตากายกรรมวิจิกรรมโนกันนี่เนี่ยนี่จ้าดูก็ได้ง่ายอุยมันอีเดียร์วิโรจน์ยินดีน้องทุ่งบ้าต้องอ่ะบาร์เลยแต่การเสด็จในกิบิดาวะอิบิดาเยวะอายะธรรมดานาเสด็จดาวะดีนาวดามะบุกเอาชัล แต่การศึกษาในขีบีดว่ากูศึกษาได้ก็เราบาลูทาเลยช็อตาดาลีดรีบอยู่จ้ากูรู้จริงเนี่ยกูศึกษาได้กูเชื่อเรื่องที่มันเด่นเนี่ยกูเนี่ยดูเนี่ยเนี่ยบอกกูเรื่องเลยที่เราไปลูนีมาไปหมดละอันนี้เราด่านันนี่ยากีบีนาตัวบ้านนี่เนี่ยนู้นเราด่ากันลูนีตัวนันนี่อะไรลูนีมาบอกนันนี่อะไรลูนี่มาบอก
Kalau sanari, kalau tu biar ni resiran di lain ye, ini lom ya ro. Era yang di kosai sanari, alamu balau ta, shota. Dan seburi demand ni memiazil. Kone dunia bego reje alucai alai, dulu alupi ah, wipe bilai. Era integriti dua konsep. Le, nana hi kono bani gaya ikan sabda minyak sedang, kau ni dah. Bani bawa pun ajaran muda umi sabda yang mian video doni naun tumba. Ima tapi kau tinggal dalam wani, iko tinggal uye ni lema. Nana gaya, gu gaya kata degosi bepi neja barep ya. Tunggu sura benego, tunggu. Panah dabi me. Ikan sedan desi tebi neja barep ya. Tunggu ma benesi. Ha, ini kiri di awam yang dabi, no? Tengen ini rasu bimana dengan doma. Nengah ini badi ibu belau surat dua mesti, no, bih badi jiran nak kubo. Kugaya le miu bebo. Seda deka, tesis temnya pilih aye, dua deh bih belau kau mule, no. Kugaya le miayi pilih telau, seda deka le miayi pilih aye, no. Tapi bih pembiu dua deh bu, dua weh ume. Tenda ni kuri alam dia tu sejauh sini. Alasanari miu kau ni. Alasanan nasega, tapi miu ni dah bau lain naya. Tapi cajen nyengjang biru cebian, tutet dong. Enak jauh tangan orang iyo, tentu bidar iyo. Nengar asoya iyo, temro iyo. Nana kaya pini bime, tesi ten ni ne orang juzara mujaba. Nana kaya ika seda dah pih. Ninyo chene, ninyo chene, kamya miya jabira, pumbyo dode chene, yajama, pshipa. Iraja dhururi, kwadhi ka dhudama lare, madhi jidang tupadhuye, chen thongo, chen thong nangya bazi. Madhi tupadhuye, chen thongo, chen thong nangya dhubye, dhubire dhadana. Ninyo ang, ninyan ang, pumbyo dode ang, pumbyo dode yu makabene di dhadana, Biar buang awal le, semai naya bazi surau alin le dedung biru, tuhmiya ye, apun awada, nanti kusaga, ima saudah babi, alam diri kusan la bama, semai daya siro muzak bazi kongdi. Eh, senai diri pibar, nak si sen saudah bawa siro. Kerana mana? Eh, dah so diri ku data. So, ngadu piya iloga we bawa damai maya zia si mama cha mana maba do swan ya bi do dadana do biwago. Daya zimu long la biu'an baru.